NLD ဆိုရအနေနဲ့သတင်းတောက်တွေကိုဥပဒေတွေနဲ့ထိန်းချုပ်တာမျိုးမလုပ်သင့်ဘူးလို့သတင်းတောက်တွေကပြောဆိုလိုက်ပါတယ်ဒီသတင်းကိုတော့ဇေယျချိုင်းကပေးပို့ထားပါတယ်ခင်ဗျာဇန်နဝါရီ29ရက်သမရဥသိန်းစင်ရဲ့နှုတ်ဆက်မိန့်ခွန်းမှာသတင်းရယူခွင့်ဥပဒေပြဋ္ဌာန်းနိုင်အောင်ဆောင်ရွက်တော်မယ်လို့ဆိုခဲ့ပါတယ်ဒီဥပဒေနဲ့ပတ်သက်ပြီး NLD ဆိုရအနေနဲ့သတင်းတောက်တွေကိုဥပဒေတွေပြဋ္ဌာန်းပြီးထိန်းချုပ်တာမျိုးတော့မလုပ်သင့်ဘူးလို့သတင်းတောက်တွေကပြောဆိုလိုက်တာပါ လွတ်လပ်ခွင့်ကိုဒီအစိုးရအနေနဲ့ဘယ်အစိုးရပဲတက်တာပေါ့နော်အပြစ်ကဘေးတင်တယ်ကျွန်တော်တို့ဘာဥပဒေမှဟိုဥပဒေဒီဥပဒေနဲ့ထိန်းချုပ်ပဲပါတာဆိုတော့ဘယ်လိုစဉ်းကျင်ပါဦးဥပဒေထိုးဥပဒေရှိတာတော့ကျွန်တော်တို့ဒီကပရင်းသမားတွေအခုချိန်ဒီထောင်ထဲကထွက်မှမထွက်ဘူးဒီဥပဒေရှိတော့လဲကျွန်တော်တို့အလကားလိုပဲထင်ပါတယ်ဒီဥပဒေကလိုမလိုဘူးလို့ကျွန်တော်တို့ကထင်ပါတယ်လွန်ခဲ့
ကြဆောင်ရွက်ပေးတင်တယ်လို့တင်တော့တူကဆိုပါတယ်ဟိုတင်ယူတဲ့နေရာမှာတော့ဟိုအခက်အခဲတွေရှိတာတင်တော့တိုင်းလို့ပါပဲဘာလို့လဲဆိုတော့ဝန်ကြီးဌာနတွေဝင်ထွက်သွားလာခွင့်တွေမှာလည်းအကန့်အသတ်တွေရှိနေတယ်နောက်ပြီးတော့ဒီဌာနဆိုင်ရာဥပမာပေါ့မြို့နယ်အုပ်ချုပ်မှုရုံးလို့နေရာမျိုးမှာဟိုတင်သွားယူလို့ရှိရင်တင်တော့နဲ့မတွေ့ကျင်သေးရလို့လူကြီးမရှိသေးတာလို့ဒါမျိုးကြီးပြောဆိုနေတာတွေအများကြီးကြုံရတယ်ကျွန်တော်လည်းဟိုတစ်ဖက်အတန်ပဲညသာပြန်ဆောင်ပေးရေးနေရာရှိရပေါ့နော်ဟိုအဲ့ဒါမျိုးရှိရဒါပေမဲ့ဟို NLD ဆိုရလက်ထက်မှာတော့ဟိုဒါတွေပို့ပြီးတော့ပွင့်လင်းလာမယ်လို့ကျွန်တော်လည်းမျှော်လင့်နေ NLD ဆိုရတက်လာရင်တည်င်းလွတ်လပ်ခွင့်ပိုရနိုင်တယ်လို့တည်င်းသောတွေကယူဆခဲ့ကြပေမဲ့လက်တွေ့အခြေအနေမှာတော့ဒေါံစန်းစုကြည်တူဦးကသာတည်င်းပြောဆိုခွင့်ရှိနေတာဟာတည်င်းသောတွေအတွက်စိတ်ပျက်စရာအခြေအနေဖြစ်တယ်လို့တည်င်းသောတူဦးကဆိုပါတယ်အခုချိန်မှာ NLD အစားပေါ့အလွတ်တော်မှာအနိုင်ရရှိပြီအစားအနိုင်ရရှိပြီအဆိုရဖွင့်လာတဲ့အခါကျတော့ပို့ပြီးတော့အခြေအနေဆိုးသွားတယ်ပုံပြီးချိန်နေဆိုးသွားတယ်ဆိုတာသတင်းတပုတ်ထွက်ဖို့ NLD ကနေပြီးတော့သတင်းတပုတ်ထွက်ဖို့ဟိုဒါပေါ့ဒီဒေါံစန်းစုကြည်ရှီကနေပြီးမှတဆင့်သတင်းရရှိဖို့အတွက်ဆိုတော့လုံးဝမလွယ်ဘူးအဲ့ဒီအတွက်လည်းဒါ NLD အနေနဲ့ပို့ပြီးတော့ပွင့်လင်းမြင်သာမှုရှိဖို့လိုတယ်ဦးသိန်းချိန်ဆိုးရလက်ထက်မှာဖန်ဆီးခံခဲ့ရတဲ့ Unity သတင်းဌာနကသတင်းတော့၄ဦးနဲ့မှုဆောင်ရရှိချုပ်တို့ကတော့တမရလွတ်ငင်ချမ်းသာခွင့်အချိန်ချိန်ပေးခဲ့ပေမဲ့ပြန်လည်လွတ်မြောက်လာတဲ့အချိန်မှာပါမလာသေးပါဘူးကျွန်တော်ကဇီယာချမ်းကြီးပါ